929 ဖေဖော်ဝါရီလ20မနက်10:00နာရီလွန်ခဲ့သောမိနစ်ပိုင်းတွင်ကလမ်းမတော်14လမ်းဟာယခုလိုမဟုတ်လူသူများနဲ့ရှုပ်ထွေးဆူညံနေသေးတယ်ယခုတော့ရုတ်တရက်ကြီးငြိမ်သက်သွားတယ်တချို့လမ်းမင်းစည်းဆိုင်တွေကလည်းအလင်းအမြန်နေရာရွှေ့သွားကြသလိုဆိုင်ငန်းတချို့ကလည်းဆိုင်ကားများစေထားလိုက်ကြတယ်ပုံလားတဲ့မယန်းသီးနဲ့ဘာဆိုအစော်ခံလိုက်ရတာမယန်းသီးကတော့မှောက်သွားပြီဘာဆိုကတော့အပြေးမြန်လို့ဒုက္ခပါပဲဘယ်သူလို့လိုက်တာတော့ဘဲဦးဆိုင်ကမက်ချစ်ဘူးရဲ့သားလီဘာသိလားမဟုတ်ဘူးအကြီးကောင်လေးဘတ်စကားစပယ်ရလိုက်တဲ့ကောင်လေးဖိုးတုတ်ဟေးဒီကောင်လေးကလည်းနောက်ပိုင်းဇာကလေးစိုးစိုးနဲ့ပြဿနာတွေတော့များကုန်တော့မှာပဲဒုက္ခပါပဲဈေးထဲမှာတီးရိုးတံများနဲ့အတူအားလုံးရဲ့မျက်လုံးများကဖိုးတုတ်ထံကိုကရုံးတော်ဆိုပင်ပိန်ပါပါအရက်မြင့်နဲ့ထိုးတငယ်ဟာသူ့ထံကိုအာယုံရောက်နေတဲ့မျက်လုံးများနဲ့တီးရိုးစကားများကိုစိတ်ဝင်စားလမ်းပေါ်မှာပြန်ကျဲနေတဲ့ကျဲ့ဥများတွေကမကွဲသေးသောအလုံးများကိုလိုက်ကောက်ခါတေချာစီထည့်နေပါလေ